raining weather casting အခုလိုချိန်ပေါ့နော်မိုးရမ်းရွာနေတဲ့အချိန်မှာပေါ့မိုးရသည့်ချိန်မှာကျွန်တော်တို့ concrete လောင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာတွေပြင်ဆင်သင့်တယ်လဲဒီຢာလေးပြီးရှင်ဘယ်လိုနီးလန်းနေနဲ့ကျွန်တော်တို့ကာကွယ်ပြီးလောင်းသွားမလဲဆိုတဲ့ຢာလေးတွေကိုကျွန်တော်တို့ဆွေးနွေးသွားမယ်ပေါ့နော်ခုနကကျွန်တော်တို့ the concrete mist separate effect by rain ပေါ့နော် concrete ကဟိုအဓိကအဖြစ်ကျွန်တော်တို့ကဒီမိုးကြောင်ပေါ့နော်ကျွန်တော်တို့ effect များစွာထိအမြတ် effect များစွာခံစားရတယ်ပေါ့နော်ဒီမိုးရတဲ့အချိန်မှာ concrete လောင်းမယ်ဆိုလို့ရှိရင်ဒီ concrete ရဲ့ strength ကိစ္စတွေရောပြီးရှင်ကျွန်တော်တို့သူ့ရဲ့ surface ကိစ္စတွေရောပေါ့နော် surface နဲ့ပတ်သက်တဲ့အကြောင်းအရာတွေရောအဲ့လိုမျိုးများစွာသော effect တွေကိုကျွန်တော်တို့ခံစားရတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ကokay ကျွန်တော်တို့မိုးရသည်ပေါ့မိုးရသည်မှာကျွန်တော်တို့ကမိုးရသည်မှာ concrete လောင်းတော့မယ်ဆိုလို့ရှိရင်အတက်နိုင်ဆုံးကျွန်တော်တို့ကမိုးလေဝသအခြေအနေကိုကျွန်တော်တို့အရင်ကြည့်ပေါ့နော်မိုးလေဝသအခြေအနေ weather focus ကိုကျွန်တော်တို့ယင်ကြည့်တော့မယ်ဆိုလို့ရှိရင်ကို heavy concrete လောင်းမယ်ဆိုလို့ရှိရင်တော့เนาะအတက်နိုင်ဆုံးကျွန်တော်တို့အနည်းဆုံးဟို dry weather condition 10နိုင်လောက်ရှိတဲ့အနေအထားမျိုးအဲ့လိုမျိုးနေ့ရက်မျိုးကိုကျွန်တော်တို့ဟိုရက်ကိုတေချာရွေးပြီးတော့လောင်းတာတော့ကောင်းတယ်ပေါ့နော်မိုးရသည်မှာကျွန်တော်တို့ concrete လောင်းတော့မယ်ဆိုလို့ရှိရင်နံပါတ်1ကျွန်တော်တို့ weather ယင်ကြည့်ပါ weather အတက်နိုင်ဆုံးပေါ့နော် 100% တော့မမှန်နိုင်ဘူးပေါ့အဲ့အတွက်ကိုလည်းကျွန်တော်တို့ကလောင်းနေစဉ်တော့တင်မှာဖြစ်လာနိုင်တဲ့အရာတွေကိုကျွန်တော်တို့ပြင်ဆင်ရမယ်ပေါ့နော်ခုန prevention လို့ရမျိုး waterproof ကျွန်တော်တို့လောင်းမဲ့ member structure မျိုးကျွန်တော်တို့ waterproof တွေမိုးထားတာမျိုးနော်နောက်တစ်ခုက AG ရဲ့ပေါ့နော် top surface ဒီအပေါ်မှာရှိတဲ့ကျွန်တော်တို့အဖုံးတွေပေါ့နော်ဒီဖုံးကလည်းကျွန်တော်တို့ဖွင့်ထားတယ်ဆိုလို့ရှိရင် transportation လုပ်တဲ့အချိန်မှာကျွန်တော်တို့ရေဝင်ပြီးတော့ water cement ratio တက်လာနိုင်တယ်ဒီຢာတွေကိုလည်းကျွန်တော်တို့ကာကွယ်ရမယ်ပေါ့နော်နောက်ကဒီပုံရကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်concrete ရဲ့ density နဲ့ water ရဲ့ density နဲ့ကျွန်တော်တို့ concrete ရဲ့ density ကပိုများတယ်ဒါကြောင့်မလို့ကျွန်တော် concrete လောင်းတော့မယ်ဆိုလို့ရှိရင်မြင့်ရာကနေမြင့်တဲ့ဘက်ကနေကျွန်တော်တို့နေတဲ့ဘက်ကိုလောင်းလာတယ်ဆိုလို့ရှိရင်နောက်တစ်ခုသူကရေကိုဒီမှာဆိုလို့ရှိရင်ဒီ concrete မြင့်တဲ့အပေါ်ကနေထပ်လောင်းသွားတာဒီလိုမျိုးရေအိုင်ရှိတဲ့နေရာကိုသွားလောင်းနေဆိုလို့ရှိရင်ဒါ concrete ကတော့လုံးဝဟိုရေနဲ့ရောပြီးတော့သူရဲ့ strength ကတော့လုံးဝပျောက်သွားမှာပေါ့နော်အဲ့လိုမျိုးမဖြစ်အောင်ကျွန်တော်တို့အကိကိုလောင်းမဲ့နေရာမှာရေရှိနေရဆိုလို့ရှိရင်ရေရှိနေခဲ့တယ်ဆိုလို့ရှိရင်ရေကိုတွန်းဖယ်တဲ့ method နည်းနဲ့ကျွန်တော်တို့က concrete ကိုလောင်းရတယ်ပေါ့နော်ဒီမှာစပြီးကျွန်တော်လောင်းလိုက်တယ်လောင်းပြီးသွားပြီဆိုလို့ရှိရင်ဒီမောက်နေတဲ့နေရာကနေကျွန်တော်တို့အပေါ်ကနေ concrete ကိုထပ်လောင်းသွားလို့ရှိရင်ဒီမှာရှိတဲ့ concrete တဖြည်းဖြည်းဒီဘက်ကိုဣလာပြီးတော့ရေကိုတွန်းဖယ်သွားတဲ့ system နဲ့ကျွန်တော်တို့လောင်းမယ်ဆိုလို့ရှိရင် concrete ရဲ့ compressive strength ကိုမထိခိုက်နိုင်ပါဘူးပေါ့နော်ကျွန်တော်တို့ဘာလို့ဘယ်မှာကြည့်လို့ရလဲဆိုကျွန်တော်တို့ခုနကမှ sea water ထဲမှာလောင်းတဲ့ concrete လိုမျိုးနောက်တစ်ခုကစီဝါထဲမှာလောင်းတဲ့ concrete လိုမျိုးတော့ဘိုးပိုင်ပေါ့နော်ဘိုးပိုင်ဆိုလို့ရှိရင်ကျွန်တော်ထဲထဲမှာရှိတဲ့ bentonite ပေါ့နော် bentonite ကိုကျွန်တော် bentonite ထဲကိုလောင်းချရတာကိုသူကဘာလဲဆိုရင်ကျွန်တော်တို့ density နဲ့ထိန်းတာနော် concrete ရဲ့ density နဲ့ပြီးရင် bentonite ရဲ့ density နဲ့အဲ့ density နဲ့သူက concrete ရဲ့ပထမဆုံးစလောင်းလိုက်တဲ့ concrete ကနေမှသူအပေါ်ပြန်တွန်းလာတာအဲ့တော့ concrete ကသူ့ရဲ့သူ set combating ကြောင့်ပေါ့နော်set combating ကြောင့် concrete ကတဖြည်းဖြည်းနဲ့ density တိတ်လာပြီးတော့သူ့အပေါ်မှာရှိတဲ့သူက bentonite ကိုတွန်းဖယ်လာတာနော်အဲ့ကြောင့်မလို့ concrete လောင်းတဲ့ချိန်မှာလည်းလောင်းတဲ့ method လောင်းရမယ့်အနေထားပင်ကိုလောင်းမဲ့ member structure ပေါ်မူတည်ပြီးတော့လောင်းပုံလောင်းနည်းတွေကိုလည်းကျွန်တော်တို့စဉ်းစားဖို့အတွက်လိုရတယ်ပေါ့နော်ဒီဘက်ချမ်းဒီပုံလေးဆိုလို့ရှိရင်ကျွန်တော်တို့ဒါမလောင်းခင်ချိန်မှာကျွန်တော်တို့ inspection လုပ်ပြီးသွားတဲ့ချိန်မှာကျွန်တော်တို့ဒီမိုးရသည်အတွက်ပေါ့နော်လောင်းတော့မယ်ဆိုလို့ရှိရင်အတက်နိုင်ဆုံးကျွန်တော်တို့ဒီဘက်က plastic sheet မိုးထားတယ် water prevention လုပ်ထားတယ်ပေါ့နော်မိုးရေ prevention လုပ်ထားတယ်ကျွန်တော်တို့ဒီဘက်မှာလောင်းတော့မယ်လောင်းကန်နေကြလို့ရှိရင်လည်းကိုလောင်းမဲ့နေရာကိုကျွန်တော်တို့အပေါ် plastic sheet နဲ့အုပ်မယ်ပြီးတော့ဆိုရင်ဒီအပေါ်က AC ရဲ့အပေါ်အဖုံးကိုလည်းအုပ်ထားမယ်ပြီးရင်ဒီကနေမှဒီစလားတောက်လျှောက်ပေါ့နော်ရှော့လာတဲ့နေရာမှာလည်းကျွန်တော်တို့ waterproof နဲ့ကျွန်တော်တို့အုပ်ထားပေးဖို့လိုရတယ်ပေါ့နော်အဲ့အတွက်ကျွန်တော်တို့အဓိကအချက်၃ချက်ရှိတယ်မိုးရသည်မှာကျွန်တော်တို့နော် casting လောင်းတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကြိုတင်ပြင်ဆင်ရမယ့်အနေအထားရှိတယ်ပြင်ဆင်ပြီးသားပြီဆိုလို့ရှိရင်ပြင်ဆင်နေရတာနဲ့ကျွန်တော်တို့ခုနကလိုမျိုးဒီ weather ဒီ rain ကြောင့်ပေါ့နော်မိုးကြောင့်ကျွန်တော်တို့defect တွေဖြစ်သွားမယ်ဆိုလို့ရှိရင်ဒီຢာတွေကိုပြန်လဲပြင်ရမယ်နောက်တစ်ခုကကျွန်တော်တို့ပျက်စီးမှုကိုလည်းကျွန်တော်တို့အတက်နိုင်ဆိုအနည်းဆုံးဖြစ်အောင်ကျွန်တော်တို့ဘယ်လိုနီလန်းတွေနဲ့လောင်းရမယ်ဆိုတဲ့ထိန်းချုပ်နေစနစ်တွေဒီ၃ချက်ပေါ့နော်ဒီကြိုတင်ပြင်ဆင်ခြင်းအတက်နိုင်ပျက်စီးမှုအနည်းဆုံးဖြစ်အောင်ထိန်းချုပ်ခြင်းနောက်တစ်ခုကအကိပျက်စီးသွားခဲ့ရဆိုလို့ရှိရင်လည်းကျွန်တော်တို့ဘယ်လိုနီးလန်းနေနဲ့ပြန်လဲပြင်ဆင်ရမယ်ဆိုတဲ့ဒီအချက်၃ချက်ကိုကျွန်တော်တို့ပြင်ဆင်ထားဖို့အတွက်လိုအပ်တယ်ပေါ့နော်မလောင်းခင်ချိန်မှာကျွန်တော်တို့ကြိုတင်ပြင်ဆင်မယ်ဘာတွေပြင်ဆင်ရမလဲဥမာလောင်းနေစဉ်တော့တဲ့မှာဒီ
မိုးရခဲ့တဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ weather ဒီမိုးအပေါ်ကပေါ့နော်မိုးရေ concrete ရဲ့ surface တွေကိုမရောက်အောင်အပေါ်က waterproof လို့နော် water prevention အတွက်ပေါ့နော် water prevention တဲ့ပြင်ဆင်ရမယ့်ပစ္စည်းတွေကိုကျွန်တော်စုဆောင်းထားမယ်။နောက်အတက်နိုင်ဆုံးကျွန်တော်တို့ကော်လန်လိုဟာမျိုးလောင်းပြဿနာမရှိဘူးခုနကဆက်လက်လိုမျိုးအရန်မျက်နှာပြင်ကျဲတဲ့နေရာမျိုးကိုကျွန်တော်လောင်းမယ်ဆိုလို့ရှိရင်ဘယ်လိုမျိုးကျွန်တော်တို့ဒီကျလာမဲ့မိုးရေကိုကွန်ကရစ်နဲ့မရောအောင်ဘယ်လိုမျိုးကာကွယ်ရမလဲဘယ်လိုမျိုးအမှုမှုရမယ်ဆိုတဲ့เนาะထိန်းချုပ်နည်းစနစ်တွေဖြစ်သွားခဲ့ရင်ရောကျွန်တော်တို့ဘယ်လိုမျိုးတွေဖြစ်လာနိုင်လဲဖြစ်လာနိုင်တဲ့တစ်ဖက်ပေါ်မူတည်ပြီးဘယ်လိုပြင်ဆင်ရမယ်ဆိုတဲ့ဒီ method statement ပေါ့เนาะဒီပြန်လည်ပြင်ဆင်နည်းတွေကိုကျွန်တော်တို့ကြိုတင်စဉ်းစားထားဖို့အတွက်လိုရမယ်ပေါ့เนาะအဲ့ဒီမှာကျွန်တော်တို့ကမူရဒီမှာကုန်နေလောင်းတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့အဓိကချက်လေးတွေရှိတယ်ပေါ့နော်အမြဲတမ်းမှတ်မိနေဖို့အတွက်လိုရတဲ့ချက်လေးတွေရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင် water content emission ကျွန်တော်ခုနကလိုမျိုးဒီမူရဒီမှာကျွန်တော်တို့ကုန်နေလောင်းတော့မယ်ဆိုလို့ရှိရင် mid design ကကျွန်တော်တို့ SSD နေထားမှာထားတာဖြစ်တဲ့အတွက်မဖြောခင်ချိန်မှာကျွန်တော်တို့ဘာလို့ဖို့လို့လဲဆိုလို့ရှိရင် aggregate ရဲ့နော် fine aggregate ရဲ့ coarse aggregate ရဲ့ moisture content ကိုစစ်ပြီးတော့နော် water cement ratio ကို short ပြီးတော့ကျွန်တော်တို့ဖြောဖို့အတွက်လိုအပ်မယ်ပေါ့နော်ဒီဟာလေးဒီအချက်ကိုကျွန်တော်တို့စဉ်းစားဖို့လိုမယ်ပြီးရှင် timing ခုနကပေါ့ weather condition ပေါ့မိုးကွန်ကရစ်မလောင်းခင်ချိန်မှာကျွန်တော်တို့အချိန်ကိုကြည့်မယ် weather condition မှန် weather condition ကိုကျွန်တော်တို့ check မယ်ပေါ့နော် check တဲ့ချိန်မှာ sorry dry weather condition ကကျွန်တော်တို့အနည်းဆုံး12နာရီလောက်မှကွာလောင်းချိန်ကမှ4နာရီလောက်4နာရီဆိုလို့ရှိရင် dry weather condition ပဲချိန်လောက်ရှိနိုင်မလဲပေါ့နော်ရှိနိုင်တဲ့ duration အမှ4နာရီ5နာရီလောက်ကြာနိုင်မဲ့အနေထားအဲ့ဒီအချိန်ကိုကျွန်တော်တို့ရွေးချယ်ပြီးလောင်းဖို့အတွက်လိုရမယ်ပေါ့နော် timing ပေါ့နောက်က compact heavy wind ကျွန်တော်ခုနကလေတွေတိုက်လာမယ်ပေါ့နော်လေတွေတိုက်လာမယ်ဆိုလို့ရှိရင်ကျွန်တော်တို့အပေါ်ရေများလာကျွန်တော်ခုနက surface ကရေများလာပြီဖြစ်တဲ့အတွက်ကျွန်တော်တို့က bleeding ဖြစ်လာလိမ့်မယ် bleeding ဖြစ်လာတဲ့အချိန်မှာ temperature shrinkage crack မဖြစ်အောင်လို့ဒီ heavy wind တွေကိုကျွန်တော်တို့ကာကွယ်ဖို့လိုအပ်တယ်ပေါ့နော် shutter တွေလိုအပ်မယ်ပေါ့နောက်က transportation of concrete ကျွန်တော်ခုနက traffic transportation of concrete ဆိုတာကျွန်တော်တို့ဒီ concrete AG သွားမဲ့လမ်းကြောင်းပေါ့နော်ဒီလမ်းကြောင်းကိုမှကျွန်တော်တို့ရွေးချယ်ဖို့လိုမယ်မွေးရသည်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံမှာဆိုလို့ရှိရင် traffic jam ဖြစ်တတ်တယ်ပေါ့နော်ဒီ traffic jam မဖြစ်အောင်ဘယ် way ကကျွန်တော်တို့ traffic jam ဖြစ်မှုအနည်းဆုံးလဲဆိုတဲ့လမ်းကြောင်းကိုရွေးချယ်မယ်နောက်တစ်ခုကခုနကready mix track concrete မှာ ready mix concrete track မှာဆိုလို့ရှိရင်ကျွန်တော်တို့အပေါ်တော့တွေမှာကျွန်တော်တို့ plastic sheet တွေအုပ်ပေးထားဖို့အတွက်လိုရမယ်ပေါ့နော်နောက်က assisting cover ဆိုတာကကျွန်တော်တို့လောင်းမဲ့ area ကိုလည်းကျွန်တော်တို့ plastic တွေတာပေါ်လင်စတွေအုပ်ထားဖို့လိုမယ်လောင်းနေစဉ်တော့တွင်းမှာလည်းကျွန်တော်တို့ဒီလောင်းနေစဉ်တော့တွင်းမှာလည်းကျွန်တော်တို့ခုနဇလားကျလာမဲ့လမ်းကြောင်းတော့ဆောက်ကိုလည်းကျွန်တော်တို့ plastic sheet cover တွေအုပ်ထားပေးဖို့လိုရမယ်ပေါ့နော်နောက်တစ်ခုကraw material တွေပေါ့နော် raw material တွေကိုလည်းကျွန်တော်တို့အတက်နိုင်ဆုံးပေါ့ moisture content ရောတဲ့ရောအောင်ကျွန်တော်တို့အပေါ်မိုးမိုးပြီးလိုမယ်ခေပြီးလောင်းနေစဉ်တော့တွင်မှာလဲကျွန်တော်တို့ cover the heap of the aggregate တူကျွန်တော်တို့ခုနက concrete အပုံပေါ့ဒီအကယ်ရွာနေခဲ့တဲ့ဆိုလို့ရှိရင်ရွာနေနဲ့လောင်းမယ်ဆိုလို့ရှိရင်လည်းဒီ concrete လောင်းတဲ့ဥစ္စာကိုဒီအပေါ်ကနေမိုးမောက်နေတဲ့နေရာကနေမှ concrete အပေါ်ကနေဖိလောင်းပြီးတော့ရေကိုဖယ်ရှားတဲ့ system နဲ့ကျွန်တော်တို့လောင်းပေးသွားဖို့လိုအပ်မယ်ပေါ့နောက်တစ်ခုက visual inspection ဆိုတာကခုနကကျွန်တော်တို့လောင်းပြီးသွားပြီချိန်တော့တဲ့မှာကျွန်တော်တို့မူပါလေးတွေကြာနိုင်တယ်မူပါလေးတွေကြာနိုင်တဲ့အချိန်မှာကျွန်တော်တို့surface လောင်းနေစဉ်အတော်တင်လောင်းနေစဉ်ပေါ့နော်အနောက်ကကျွန်တော်တို့ကလောင်းပြီးတော့ကျွန်တော် finishing လိုက်တယ် finishing လိုက်တဲ့အချိန်မှာကျွန်တော်အပေါ်မူပါလေးတွေကြာတယ်အဲ့မူပါလေးတွေကနော်မူပါလေးတွေကြာတဲ့အချိန်မူပါလေးတွေကြာမှုကြောင့်ပေါ့ကျွန်တော်အပေါ်က cement base နဲ့မူပါနဲ့မိုးနဲ့ရောပြီးတော့ aggregate တွေကျွန်တော်ပေါ်လာတတ်တယ်ပေါ့နော်အဲ့ဒီ aggregate တွေပေါ်လာခဲ့တယ်ဆိုလို့ရှိရင်အဲ့မျက်နှာပြင်ကိုကျွန်တော်တို့ပြန်လဲဆန်းစစ်မယ်စစ်ပြီးသွားပြီဆိုလို့ရှိရင် final finishing လုပ်လို့ရတယ်ဆိုရှင်လုပ်မယ်လုပ်လို့မရဘူးဆိုလို့ရှိရင်အပေါ်ကကျွန်တော်တို့ surface ကို crash လုပ်လိုက်ပြီးတော့အပေါ်က topping ပြန်လောင်းဖို့တက်လိုလားเนาะအရန်ပါလွှာတဲ့เนาะအရန်ပါလွှာတဲ့ structure member လိုမျိုးဟိုတော့ select ဆိုလို့ရှိရင်ကျွန်တော်တို့4လက်မှ5လက်မှလောက်ပဲရှိတယ်ပေါ့နော်အဲ့လိုရမျိုးဆိုလို့ရှိရင်ကျွန်တော်တို့က9 sample ဖောက်ပြီးတော့သူရဲ့strength ကိုစမ်းဖို့လိုမလားဒါမှမဟုတ်ရှင် replacement အစ်စ်အရန်ဆိုးဝါးတဲ့နေရာဆိုလို့ရှိရင်ဒီနေရာကိုကျွန်တော်တို့ကဖောက်ထုတ်ပြီးတော့အစ်စ်ပြန်လဲအစားထိုးဖို့လိုမလားဆိုတော့ပြန်လဲအစားထိုးဖို့တက်လိုမလားဆိုတဲ့အချက်တွေကိုကျွန်တော်တို့ပြန်လဲဆန်းစစ်ပြရမယ်ပေါ့နော်ဒီ surface ကဒီမိုးကြောင့်ပေါ့နော်ဘယ်လောက်ထိကျွန်တော်တို့ပျက်စီးဆုံးရှုံးသွားတယ်ဆိုတော့တစ်ဖက်ဖြစ်သွားတယ်ဆိုတဲ့အရာတွေကိုကျွန်တော် visual inspection အနေနဲ့ကျွန်တော်တို့ပြန်ပြီးတော့စစ်ပြဖို့လိုအပ်မယ်ပေါ့
နောက်က instant repair ဆိုတာခုနကကျွန်တော်ပြောသလိုပေါ့နော်service ကa lot of small area or thin slab are damaged အကယ်၍အရန်ပါလာတဲ့ slab ကကျွန်တော်တို့နော် small area မှာအရန်ပါလာတဲ့ slab လိုဟာမျိုးဆိုလို့ရှိရင်ခုန damage ဖြစ်သွားတာအရန်များတယ်ဆိုလို့ရှိရင်ကျွန်တော်တို့က to remove and replace the complete section ခုနလိုနေရာမျိုးမှာဆိုလို့ရှိရင်အဲ့ဒီဥစ္စာကိုအရန်ဆိုးရတဲ့နေရာမျိုးဆိုလို့ရှိရင်ကျွန်တော်တို့က cutting လုပ်ပြီးသွားပြီဆိုလို့ရှိရင်အဲ့နေရာကိုကျွန်တော်တို့ပြန်ပြီးတော့အစားထိုးပြီးတော့ပြန်လဲအစားထိုးပေးဖို့အတွက်လိုအပ်မယ်ပေါ့နော်after restore ခုနတရားဆိုလို့ရှိရင် surface ပေါ့ surface ကကျွန်တော်တို့ surface ကိုကျွန်တော်တို့ကခုနက concrete ကိုလောင်းလိုက်တယ်လောင်းပြီးရတဲ့အချိန်မှာကျွန်တော်တို့အပေါ်ကမိုးရွာချလိုက်တဲ့အချိန်မှာကျွန်တော်တို့အချိန်မီအပေါ်မကာပါမလုံနိုင်ဘူးဆိုလို့ရှိရင် surface ကခုနအပေါ် cement base တွေဖက်ပြီးတော့ concrete မျက်နှာပြင်မှာ aggregate လေးတွေပေါ်လာတတ်တယ်အကေး area နည်းတယ်ဆိုလို့ရှိရင်တော့ပြဿနာမရှိဘူးပေါ့နော်အဲ့ဒီဥစ္စာကိုကျွန်တော်တို့က topping ပေါ့cement slurry ပေါ့နော် cement slurry ကျွန်တော်တို့အပေါ်ကနေပြန်ပြီးတော့အုပ်လိုက်လို့အဆင်ပြေနိုင်တယ်နော်အဲ့လိုမိုးဘန်းနဲ့အရန်များတယ်ဆိုလို့ရှိရင်တော့ကျွန်တော်ခုနသူ့နေရာကိုပြန်ပြီးတော့ cutting လုပ်ပြီးတော့အစားထိုးဖို့တက်လိုရဲခြင်းလဲလိုရဲလိမ့်မယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ bleeding ဖြစ်တာပေါ့နော်ခုနကကျွန်တော်တို့concrete ကိုလောင်းလိုက်တဲ့အချိန်မှာရှည်ရောသွားတဲ့ခါမျိုးပဲဖြစ်ဖြစ် water cement ratio များတဲ့ခါပဲဖြစ်ဖြစ်ကျွန်တော်တို့ကဒီ concrete surface က bleeding ဖြစ်လာတတ်တယ်အခုကဒါ bleeding ကြောင့်ပေါ့နော်ဒီကtemperature shrinkage rate တွေဖြစ်ပေါ်လာနိုင်တယ်အကယ်၍ခုနကကျွန်တော်တို့ foundation လိုဟာမျိုးတွေပေါ့နော် footing လိုဟာမျိုးတွေကျွန်တော်တို့လောင်းမယ်ဆိုလို့ရှိရင်နော် sandpit ကလေးတွေသူ့ရဲ့နှိမ့်တဲ့နေရာမှာကျွန်တော်တို့ sandpit လေးတွေထားဖို့လိုမယ် sandpit ကလေးတွေထားပြီးအဲ့နေရာမှာကျွန်တော်တို့ပန့်ပေါ့နော်ရေစုပ်တဲ့ပန့် submersible ပန့်ပေါ့ submersible ပန့်ထိုင်ပြီးတော့ကျွန်တော်တို့အပေါ်ကနေဒီမှာရှိတဲ့ကိုယ့်ရဲ့ working area မှာရှိတဲ့နေရာမျိုးမှာကျွန်တော်ရေစုပ်ထိုးဖို့အတွက်လိုရမယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ slat လောင်းတဲ့အချိန်မှာပေါ့နော် slat လောင်းတဲ့အချိန်မှာအတက်နိုင်ဆုံးအပေါ်ကနေကျွန်တော်တို့မိုးကအမိုးပေးထားရင်တော့အကောင်းဆုံးပေါ့နော်မိုးပေးထားဆိုလို့ရှိရင်လုတ်သားတွေအတွက်ကောပြီးရှင် concrete ရဲ့ surface အတွက်ကောပေါ့နော်သူကပို့ပြီးတော့ကောင်းစေတယ်ပေါ့မိုးရတီကတော့ကျွန်တော်အခုလက်ရှိအချိန်ခါမှာလည်းကျွန်တော်တို့ကြုံတွေ့နေရတာပေါ့နော်အဓိကကျွန်တော်တို့ရာအလုံးကိုကျွန်တော်တို့ဒီခြုံပြီးပြန်ပြောရမယ်ဆိုလို့ရှိရင်မိုးရတီမှာကျွန်တော်တို့ concrete လောင်းတော့မယ်ဆိုလို့ရှိရင်မလောင်းခင်ချိန်မှာ number 1ကျွန်တော်တို့ weather focus အရင်လုပ်မယ် weather focus လုပ်ပြီးသွားပြီဆိုလို့ရှိရင်အကယ်၍ heavy raining ဖြစ်ခဲ့တယ်ဆို weather အကောင်းဆုံးအချိန်မှာပေါ့ကျွန်တော်ရွေးလောင်းမယ်ပေါ့နော်အကယ် heavy raining လောင်းနေစဉ်တော့တက်မှာပေါ့နော်ဥပမာမိုးရွာခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ traffic way နံပါတ်1 traffic way ပေါ့နော် traffic jam အနည်းဆုံးဖြစ်နိုင်တဲ့လမ်းကြောင်းကိုကျွန်တော်တို့ရွေးထားဖို့အတွက်လိုအပ်မယ်ပေါ့နော်နောက်တစ်ခုကမလောင်းခဲ့ချိန်မှာကျွန်တော်တို့ဘာတွေစစ်တင်လဲဆိုလို့ရှိရင်ခုနကဒီ rain ကြောင့်ပေါ့နော်ဖြစ်ပေါ်လာနိုင်တဲ့ prevention အတွက်ကျွန်တော်တို့ waterproof လိုဟာမျိုးတွေเนาะကျွန်တော် slant ဆန်းတဲ့အချိန်မှာလည်း slant test area ကိုကျွန်တော်တို့အမိုးတီချလုပ်မယ်မူယူတဲ့နေရာကိုလည်းကျွန်တော်တို့အမိုးတီချလုပ်မယ်နောက်တစ်ခုကခုန AG ရဲ့အပေါ်တော့အဖုံးပေါ်မှာလည်းကျွန်တော် plastic sheet အုပ်ထားဖို့လိုမယ် AG ကနေထွက်လာတဲ့ဇလားတောက်လျှောက်မှာလည်းကျွန်တော်တို့ဇလားတောက်လျှောက်မှာလည်းပေါ့နော်ကျွန်တော်တို့အပေါ်ကနေ plastic sheet အုပ်ထားပေးဖို့အတွက်လိုအပ်မယ်ကိုယ့်ရဲ့လောင်းနေတဲ့ structure မှနေရာမှာလည်းကျွန်တော်တို့ဒီ heavy rain အတွက်ကိုပေါ့နော်အတက်နိုင်ဆုံးဆင်းသွားအောင်လို့ slow လုပ်နိုင်တော့ slow လုပ်ထားနိုင်တော့ပိုကောင်းတာပေါ့နော်မြင်းတဲ့နေရာနေကျွန်တော်တို့ကိုယ့်ရဲ့လောင်းမဲ့ member structure ဝေးတဲ့နေရာအထိကိုရေလျှော့ကျသွားနိုင်အောင်ကျွန်တော်တို့အမိုးတွေမိုးပေးထားခြင်းအပြင်လုပ်ရမယ်အခုခုနလိုမျိုးရေထဲမှာကျွန်တော်တို့လောင်းမဲ့ဆိုလို့ရှိရင်ကွန်ကရစ်ကနေမှရေကိုတွန်းဖယ်တဲ့ system မျိုးပုံစံမျိုးနဲ့ကျွန်တော်တို့ကွန်ကရစ်ကိုလောင်းပေးဖို့အတွက်လိုရမယ်အကယ်၍ရောင်းနေတဲ့မှာကျွန်တော်တို့ဒီ footing အခုဆိုလို့ရှိရင်ကျွန်တော်တို့ foundation လုပ်တဲ့အချိန်မျိုးမှာဆိုရှင်ဒီ footing လိုနေရာမျိုးမှာဆိုရှင်အနည်းဆက်ဆုံးကိုလောင်းလုံးမဲ့နေရာမှာ sample ကင်းလေးတွေတူမယ်တူပြီးသားပြီဆိုလို့ရှိရင် submersible ပန်းနဲ့ ITI ရေတွေကိုကျွန်တော်တို့စုပ်ထုတ်ပေးဖို့လိုမယ်ဒါဆိုလို့ရှိရင်တော့ကျွန်တော်ခုန slat တစ်ခုလုံးပေါ့နော်အပေါ်ကအမိုးပေးထားနိုင်တော့ကျွန်တော်တို့အကောင်းဆုံးပေါ့နော်အဲ့လိုမှဒီလိုမျိုးຢာတွေကျွန်တော်တို့ကပြင်ဆင်နေစဉ်တော့ပြင်ဆင်ရင်းနဲ့ပဲပေါ့နော်မိုးရာဒီမှာလောင်းလိုက်တဲ့အချိန်မှာတခါလေကြာလို့ရှိရင်ကျွန်တော်တို့မမျှော်မှန်းထားတဲ့အချိန်ကြောင့်အကြောင်းအရာကြောင့်ပေါ့နော်ကွန်ကရစ်ကလောင်းပြသွားပြီးအပေါ်မိုးကရွာချလိုက်တယ်ရွာချလိုက်တဲ့အချိန်မှာအပေါ် top surface ကစီမံဘေးစ်ကရေနဲ့ရောပြီးတော့ကျွန်တော်ထွက်သွားတယ် aggregate လေးတွေပေါ်လာတဲ့အချိန်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ surface မမာခင်အချိန်မှာမိုးတိတ်သွားတဲ့အချိန်မှာကျွန်တော်တို့အဲ surface ကိုအုပ်ထားတဲ့ plastic sheet ကိုလှန်ပြီးတော့ပြန်လဲဆန်းစစ်ဖို့လိုမယ်
Đấy nên nên lý solution cho nó ấy sao ở bên này cement base nàyပြန်ပြီးတော့ကျွန်တော်တို့ finishing final finishing ပြန်လိုက်ပေးဖို့အတွက်လိုအပ်မယ်ပေါ့နော်အဲ့လိုမဟုတ်ဘူးအရန်များတဲ့နဲ့အရန်များတယ်ဟိုမှာ aggregate ကလည်းကျွန်တော်တို့ဟိုမှာတစ်ဝက်လောက်ထိပေါ်သွားတယ်ပေါ့နော်ပေါ်သွားတယ်နောက်က area လည်းအရန်များတယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီနေရာကိုကျွန်တော်တို့ဖြတ်ထုတ်ပြီးတော့အစားထိုးတင်ရင်လည်းအစားထိုးပြီးတော့ပြန်လဲပြုပြင်ရမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့မိုးရသည်ပေါ့နော်မိုးရသည်မှာကိုရင်လောင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ဆောင်းရန်ချက်ကလေးတွေပေါ့နော်မိုးရသည်မှာဒီကောင်းစက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးကြည့်လို့ရှိရင်ဆွေးနွေးလို့ရပါပြီနောက်တစ်ခုကအဲ့မှာဆရာရဲ့ဒီစာအုပ်ပေါ့နော်ဒါဒီဟာလဲဆရာမနေ့မှာပေါ့Facebook ပေါ်မှာ share ထားလေးရှိတယ်နော် Facebook ပေါ်မှာတွားရှာဖတ်လို့ရတယ်ဒါမှမဟုတ်ခုနကစာအုပ်ထဲမှာလည်းပါတယ်ဒီမှာကျကျွန်တော်မပြတော့ဆိုတာဆရာသူဒီမှာရေးထားလေးရှိရနော်အခါကျင်းငွေပြင်ရောင်းချခြင်းစီးပွားရေးလုပ်ငန်းများတဲ့ promotional material ပြအခါမဲ့ဖြစ်စေအခါကျင်းငွေတွေဖြန့်ဝေခြင်းဒီလိုမျိုးမလုပ်ဖို့အတွက်သူကမူပိုင်ခွင့်ကိုသူပိတ်ထားတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်ဒီမှာတော့မပြတော့ဘူးဒီ guideline လေးမှာလည်းဖတ်လို့ဆရာရဲ့ Facebook page မှာလည်းဖတ်လို့ရတယ်ဆရာရဲ့ခုနစာအုပ်မှာလည်းပါတယ်ပေါ့နော်ကျွန်တော်အခုကူးကားပြီးပြောတဲ့အကြောင်းအရာလေးတွေကဒီဆရာရဲ့စာအုပ်ထဲကလည်းပါတယ်เนาะခုန ACI guideline တွေကဟာလေးလည်းပါတယ်ပေါ့နော်ဆွေးနွေးလို့ရအောင်နော်ဒါအခုချိန်မှာမိုးရသည်အကြောင်းပြောတာဆိုတော့เนาะမိုးရသည်မှာမိုးရသည်အကြောင်းပြောတာဆိုတော့ကျွန်တော်တို့အခက်အခဲပုံများလိမ့်မယ်โอเคအဲ့တော့ကျွန်တော်တို့ဆွေးနွေးမဲ့သူမရှိဘူးဆိုလို့ရှိရင်ကျွန်တော်နောက်ကောင်းစဉ်တစ်ခုတက်လိုက်မယ်เนาะ